ယခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတော်အဖြစ်သူတို့ကဆင်ခြင်ခွန်အားယူဖို့ရန်အတွက်ရှမသက်ခရစ်ဝင်ခန်းကြီး6အပိုင်းငယ်9မှ9သင်တို့သည်ဆုတောင်းသောအခါသာသနာပလူနီးသူအချီးနီးသောစကားအားဖြင့်အထက်ထက်မမွှဲကြနှင့်ထိုသူတို့သည်များစွာသောစကားအားဖြင့်မိမိတို့အလိုပြည့်စုံမည်ဟုထင်မှတ်ကြ၏ထိုသူတို့နီးသူမပြုတ်ကြနှင့်အကြောင်းမူကားသင်တို့အလိုရှိသမျှတို့ကိုသင်တို့မတောင်းမီသင်တို့အဖသိတော်မူ၏ထို့ကြောင့်သင်တို့ဆုတောင်းရမည်မှာကောင်းငင်ပုံ၌ရှိတော်မူသောအကျွန်ုပ်တို့အဖကိုရောဤနာမတော်အားယိုသေးလေးမျက်ချင်းရှိပါစေတော်ကျွန်တော်ဒီနှုတ်ကပတော်ကတော့ဖယားသခင်ကဆုတောင်းတဲ့အခါမှာသာသနာပလူနည်းတို့ဖယားသခင်ကိုမသိတဲ့သူအခြားသောသူတွေကအချီးနှီးသောစကားအဖြစ်နဲ့အထက်ထွက်မော့ကြတယ်ဖယားရဲ့အလေးလောက်မသိတဲ့ခါမှာအများကြီးပြောရင်အထက်ထက်ပြောရင်ဖယားတော်ငါတို့ကိုကောင်းကြီးပေးမှာပဲဖယားတော်ငါတို့ကိုနားညောင်းမှာပဲငါတို့အလိုပြည့်စုံမှာပဲလို့ထင်တတ်ပါလေ။ဒါကြောင့်မို့အဲ့ဒီလိုမလုပ်ပါနဲ့။စကားလုံးတွေပဲအဖတ်တင်တယ်။နှလုံးသားမပေါဘူး။သခင်ရှုကပြောလဲဆိုရင်တော့သင်တို့အလိုရှိသမျှကိုသင်တို့မတောင်းမီသင်တို့အဖာသိတယ်လို့ဖော်ပြပါလေ။ကျွန်တော်တို့မတောင်းရသေးဘူးစုမတောင်းရသေးဘူးဘသူကသိလဲဆိုရင်တော့ဖယားသခင်ကသိတယ်။အဲ့ကြောင့်တို့ချိုးကပြောတတ်ပါတယ်ကျွန်တော်မတောင်းမိကအကုန်သိတဲ့ဖရာကိုဆုတောင်းစရာလိုသေးလားဖရာသခင်သိနေတာပဲကျွန်တော်တို့ပါလို့လေဖရာပေးမှာပေါ့ဒါဆိုရင်ဆုတောင်းစရာလိုသေးလားလိုပါတယ်သခင်ရှုကဆက်ပြောထားတယ်အဲ့ဒီလိုသင်တို့မတောင်းမိကသင်တို့အဖသိတော်မူတဲ့အတွက်ကြောင့်ထို့ကြောင့်သင်တို့ဆုတောင်းရမိမှာဆိုပြီးတော့ဆုတောင်းချက်ကိုဖော်ပြပါတယ်ကျွန်တော်တို့မတောင်းမိကဖရာသခင်ကသိတဲ့အတွက်ကြောင့်ဆုတောင်းပါလို့သခင်ရှုကဆက်ပြောပါတယ်ကျွန်တော်မတောင်းမီကတည်တဲ့အတွက်ကြောင့်ဆုမတောင်းနဲ့လို့သခင်ရှုကမပြောပါဘူး။ကျွန်တော်မတောင်းမီကတည်တဲ့အတွက်ကြောင့်ကျွန်တော်တို့ဘာလို့လဲဆိုတာကိုတည်တဲ့အတွက်ကြောင့်ဆုတောင်းပါလို့သခင်ရှုကဖော်ပြပါတယ်။ဖခင်သခင်ကကျွန်တော်တို့ဆုတောင်းတဲ့အခါမှာအင်မတန်မှကောင်းချီးပေးခြင်းနဲ့ဖခင်ရှင်ဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်တို့ရဲ့စိတ်ဆန္ဒမပါဘဲနဲ့ကျွန်တော်တို့ရဲ့တောင်းဆိုမှုမပါဘဲနဲ့ဖခင်ကမပေးပါဘူး။ဒါကြောင့်မို့တောင်းကြလို့တောင်းလင်ရမည်လို့တမန်ကျမ်းစာကဖော်ပြပါတယ်။ရှမသက်ခရစ်ဝင်ခန်းကြီး9အပိုင်းငယ်9ကနေ17မှာပါကူဖို့ပြလဲဆိုရင်သားသည်မုံကိုတောင်းလင်မိမိသားအားကြောက်ကိုပေးမိသူငါးကိုတောင်းလင်မွေကိုပေးမိသူတစုံတယောက်မြတ်သင်တို့တွင်ရှိသလိုသင်တို့သည်အဆိုးဖြစ်လျက်ပင်ကိုသားတို့အားကောင်းသောအရာကိုပေးတတ်လင်ထိုများမကကောင်းငင်ပုံ၌ရှိတော်မူသောသင်တို့အဖသည်ဆုတောင်းသောသူတို့အားကောင်းသောအရာကိုသာ၍ပေးတော်မူမည်မဟုတ်လောဒီနောက်ဘက်တော်မှာသခင်ရှုကဖခင်တယောက်ရဲ့မြေတားနဲ့ကောင်းငင်အဖရဲ့မြေတားကိုဖော်ပြထားပါလေ။လောကဖခင်တောင်မှာသားကမုံကိုတောင်းရင်ကို့သားကိုကြောက်ခဲပဲစားလို့ပေးမဲ့ဖခင်မရှိပါဘူး။သားကငါးကိုတောင်းရင်ရော့မွေယူဆိုပြီးတော့ပေးမဲ့သူတစုံတယောက်များမရှိပါဘူး။ဒီလောကဖခင်တွေကမပြည့်စုံပါဘူး။အဆိုးဖြစ်လျက်ပင်နဲ့ကို့သားတို့အားကောင်းသောအရာကိုပေးတတ်တယ်ဆိုရင်ကောင်းငင်ပေါ်မှာရှိတဲ့ကျွန်တော်တို့ရဲ့အဖဖြစ်တဲ့လူသားအားလုံးရဲ့အဖဖြစ်တဲ့ယုံကြည်သူတိုင်းရဲ့အဖဖြစ်တဲ့ကောင်းငင်ပေါ်အဖကဆုတောင်းသောသူအားကောင်းသောအရာကိုတာ၍ပေးတော်မူမည်မဟုတ်လောလို့သခင်ရှုကဖော်ပြပါတယ်။ဒါကြောင့်မို့ဒီကျမ်းစာကိုကြည့်ခြင်းအဖြစ်ဆုတောင်းသောသူကိုအင်မတန်မှကောင်းတဲ့အရာကိုပေးဖို့ဘုရားသခင်ကပြင်ဆင်ထားတယ်။ဒါကြောင့်မို့ကျွန်တော်တို့ဘက်ကနေပြီးတော့ဘုရားသခင်ထံမှာဆုတောင်းဖို့လိုအပ်ပါတယ်။ဘုရားကကောင်းကြီးမြင်္ဂလာကိုပြင်ဆင်ထားပြီးသားပါ။ကျွန်တော်တို့ဘက်ကဆုတောင်းဖို့လိုအပ်တယ်။ကျွန်တော်ကဆုမတောင်းတဲ့အခါမှာဘုရားကပြင်ဆင်ထားတော်ညာလေပေးလို့မရဘူး။ဘာကြောင့်လဲဆိုရင်တော့ဘုရားသခင်တဘောကချစ်ရှင်းမြတ်တာအရှင်ဖြစ်တယ်လို့တစ်ဖက်မှာလည်းတစ္ဆာရှင်ဖြစ်တယ်။သင်တဘောဆန္ဒသင်တောင်းဆိုမှုမပါဘဲနဲ့ဘုရားသခင်ကဘာမှလုပ်ပေးမှာမဟုတ်ပါဘူး။ဒါကြောင့်မို့ဆုတောင်းလိုက်ပါ။ဇာခရိနာဂတိကျမ်းအခန်းကြီး30အပိုင်းငယ်1မှာဘယ်လိုဖော်ပြလဲဆိုရင်နောက်မိုးရွာရာကာလတွင်မိုးရွာစေမည်အကြောင်းထာဝရဘုရားထံတော်၌ဆုတောင်းကြလော။ထာဝရဘုရားသည်လျှက်စစ်ကိုပြင်ဆင်၍များစွာမိုးရွာစေသဖြင့်ခတ်သိမ်းသောလူတို့အဖို့လဲပြင်း၌အပင်ပေါက်စေတော်မူမည်ကျွန်တော်ဒီနောက်ဘက်တော်မှာထူးခြားချက်ပါတွေ့ရလဲဆိုရင်တော့နောက်မိုးရွာရာကာလတွင်မိုးရွာစေမည်အကြောင်းထတော်ဘုရားထံတော်၌ဆုတောင်းပါမိုးရွာရာကာလမှာမိုးရွာဖို့အတွက်ဆုတောင်းပါလို့ဖော်ပြပါတယ်မိုးရွာမဲ့ကာလမှာမိုးရွာဖို့အတွက်ဘာလို့ဆုတောင်းပါလဲမိုးရွာတဲ့ကာလမှာဆိုမှတော့မိုးရွာမှာပေါ့ဒါပေမဲ့ကျမ်းစာကပြောလဲဆိုရင်တော့မိုးရွာရာကာလမှာမိုးရွာစေဖို့ရန်အတွက်ဆုတောင်းပါအတိတ်ဘေကပါလဲဖယားသခင်ကမိုးဆိုတဲ့ကောင်းကြီးမင်္ဂလာကိုပြင်ဆင်ထားတယ်ဖယားကရွာဖို့အစဉ်သင့်မယ်
ဒါမဲ့သင်ဘက်ကဆူတောင်းပို့ရန်အတွက်ဖခင်ကနှိုးဆော်နေခြင်းဖြစ်ပါတယ်ဖခင်ကကောင်းကြီးမြတ်လာကိုပြင်ဆင်ထားပြီးသားကျွန်တော်တို့ဘက်ကနေပြီးတော့ဖခင်သခင်ကိုဆူတောင်းဖို့ဖြစ်တယ်ဖခင်ကတောင်းခံစေခြင်းနဲ့ဖခင်ရှင်ဖြစ်ပါတယ်သင်ဘက်ကလိုလားတဲ့ဆန္ဒနဲ့နှလုံးသားကိုဖခင်ကလိုချင်တာဖြစ်ပါတယ်သင်မလိုချင်ဘဲနဲ့ဖခင်ကအတင်းတမှာမပေးပါဘူးဒါကြောင့်မို့မိုးရွာဖို့
ရဲ့အခက်ခဲတွေသင်ရဲ့အကျွေးတွေလည်းကနေသင်ရဲ့အိမ်အောင်ရေးပြဿနာတွေလည်းကနေဘုရားကကယ်တင်ဖို့အစဉ်သင်းဖြစ်ပါတယ်သင်ကိုငြိမ်သက်ခြင်းပေးဖို့အစဉ်သင်းပဲသင်ဘက်ကနေဘုရားသခင်ကိုဆုတောင်းဖို့ပဲဖြစ်ပါတယ်သင်ကဘုရားသခင်ကိုအကူအညီတောင်းမယ်ဘုရားသခင်ကိုလိုအပ်ပါတယ်ဆိုတာကိုသင်ကဖော်ပြပြီးတော့တောင်းခံမယ်ဆိုရင်ဘုရားသခင်ကသင်ကိုမဆာမှာဖြစ်ပါတယ်သင်ဘက်ကလိုလိုလားလားနဲ့တောင်းခံဖို့လိုအပ်တယ်ဘုရားသခင်ကိုတောင်းခံတဲ့အခါမှာဘုရားသခင်ကိုဆုတောင်းတဲ့အခါမှာဘုရားသခင်မဆာခြင်းလက်တော်ကိုသင်ကမြင်တွေ့ရမှာဖြစ်ပါတယ်ဒါကြောင့်မို့ဆုတောင်းလိုက်ပါတာ၍ကောင်းတဲ့အရာကိုသင်ကပိုင်ဆိုင်ရရှိမှာဖြစ်ပါတယ်ခြေတော်ညောင်စီတိုင်းဒုက္ခရောက်နေတဲ့ကျွန်တော်မြန်မာပြည်ကြီးတို့အခက်ခဲရောက်နေတဲ့သူတွေတို့စားစရာလိုအပ်သောသူများတို့မျှော်လင့်ချက်မဲ့ပြီးတော့လမ်းစာပြောင်းနေတဲ့သူတွေတို့ဆုတောင်းလိုက်ပါသင်ရဲ့ဆုတောင်းခြင်းကိုဘုရားသခင်ကကြီးစွာသောအလုပ်လုပ်မှာဖြစ်ပါတယ်ဒါကြောင့်မို့နောက်မိုးရွာသည့်ကာလမှာမိုးရွာစေမယ့်အကြောင်းဆုတောင်းလိုက်ပါဘုရားသခင်အားလုံးသိထားတယ်သင်ပါလိုအပ်လေသင်ရဲ့အသက်တာထဲမှာဘာခက်ခဲရှိလဲသင်ကိုဘာကူညီရမလဲဘုရားသခင်အားလုံးပြည့်စုံပြီးသားပါသင်ဘက်ကနေဆုတောင်းလိုက်ပါဒါကြောင့်မို့ဆုတောင်းခြင်းအပြင်ဘုရားသခင်ကောင်းကြီးမင်္ဂလာမိုးရေကျွန်တော်ပေါ်မှာသွန်ဖြိုးမယ်ဆိုတဲ့အကြောင်းကိုဝင်းကားပါလေအားလုံးပေါ်မှာဘုရားရှင်ကောင်းကြီးပေးပါစေ